ဒီနေ့ကျွန်တော်တို့ရဲ့ဒီဇိုင်းနာရေမျိုးရဲ့ကပ္ပစံတဲ့ပွင့်တဲ့ရန်နိုင်တဲ့လူတွေဖက်ပြတာမဲ့ဒီဇိုင်းနာရည်ဖြစ်ပါတယ်။ကပ္ပရဲ့ဇာမားနဲ့ကိုရင်များကိုတော့နမ်ပြုသူနမ်ပြင်းဒီကေကေစစ်ရန်လေးစကနေပြောမှာပါဝင်သူညီပံ့ပိုးပေးထားတာဖြစ်ပါတယ်ရှင်။ ဒီပေးထားတာဖြစ်ပါတယ်။ဒါကြောင့်ဖန်တီးပေးထားတဲ့ဒီဇိုင်းနာရေတုဒီဇိုင်းနာဒီဇိုင်းကိုလက်ကောက်ကဏ္ဍနဲ့ပြီးတော့ပြီးတော့ဟုတ်ကဲ့ဒီခံကူပို့ဆောင်ပြီးတော့ဒီဇိုင်းနာဒီဇိုင်းကိုလက်ကောက်ကဏ္ဍနဲ့ပြီးတော့ပြီးတော့ဟုတ်ကဲ့ဒီခံကူပို့ဆောင်ပြီးတော့ကြောက်ပါဗျာ။